ပြင်မှာ ဒီလောက်တော့ပြင်လဲမမေဟာမမေပဲယူလိုက်တော့ ဟဲ့ဘာကြောက်ပြောနေရလဲ ဒါလေးတစ်ချက်တည်းပြတာနှစ်ကောင်မှမလို့နော် အဲ့ကောင်သားဒါကြီးတော့အဖေအတွက်ထားတတ်မှာကွာ အောင်မယ်ရှင်တို့သားဖနှစ်ယောက်ကလုံးသားနှစ်ယောက်ကလုံးပြန်နေလားစကားပြောတာကြည့်ပြောပါအောင် ဒီလိုပါကြည့်ပြောပါနဲ့ကျွန်တော်နောက်ခိုင်းပြီးတော့မပြောပါဘူးခမရလည်းအိမ်မှာတယောက်တည်းအပြိုကြီးလို့ဖြစ်နေတာဒုက္ခလည်းကျုပ်တို့ငါးပါးတယောက်ပဲပြီးတော့ဒုက္ခလည်းပြိုကြီးလို့ဖြစ်နေတာဒီတော့ခမရနဲ့ကျွန်တော်နဲ့လည်းဒီကိစ္စ ရှင်စကားပြောတာကြည့်ပြောနော်ဒီမဲ့လင်းဆိုရင်လင်းမန်းတော်မူရဘူးကျုပ်သမီးလေးနဲ့ကျုပ်နေရတာကောင်းဆုံးပဲဘာမှပြောမနေနဲ့ရှင်ကိုလည်းယူဖို့စိတ်မကူသိရတာ ဒီအပိုင်းချက်ကောင်မှလည်းမဟုတ်ဘူး အဲ့ဒီလိုလောက်သွားတာလေကြည်တာဖိမိလိန်ကလနဲ့အဲ့ဒါမျိုးဘောကွာငါသင်းမောသိမ့်ပါလေ အဲ့ရလေးပါသွားတာမလား အေးကငါသား ဟေး ဒီတော့မင်းသိတယ်မို့လား ဘာလဲ အနေထိုင်ဆွေးနေရမယ် အော်ဒါအနီတိုင်းသွားလာဆင်ញင်မှာပဲဒီမှာရတဲ့နေရာစားအနီတိုင်းသွားလာဆင်ញင်မယ်နော်ကိုသားလေးမှာချင်းအောင်ထဲမှာပဲထမင်းစားမယ်နော် ဒါကြတော့ကွာမီးရယောဂထနေပါဦးမယ်ကဲ ဆင်ញင်မှာပဲ တရုတ်ပြည်က တရုတ်ကြီး လူပေါင်း3,900ကျော်ရှိ ဟုတ်ကဲ့ သိတယ်မို့လား သာသိပါလေဒါအမိလိုက်ပါမယ်ဖေဖေ အေး ဒါအမိလိုက်မယ်နော်ဖေဖေနော်တာဝန်ကျေးရမှာဖေတာဝန်မကျေးဖမ်းလိုက်ပြီ အေးမော်ဟေးပြီးတော့ဗမာပြည်ကဆောက်လုပ်ရေး သိတယ်လေသိတယ်နင်းနဲ့ညံလေးပေါ့ အေးပေါ့ကွာ ဖေဖေလေတာနဲ့သူနဲ့တော်တယ်လို့ထင်တယ်မို့လား အေးပေါ့ တော်တယ်လို့ထင်တယ်မို့လား အေးငါသားနဲ့တော်လို့ခုလိုငါပေးစားတာပေါ့ငါသားနဲ့ကမတော်ရင်အဖေကပြောမပေးဘူးအဲ့ဒါပြောတာ ဒါရဖေသားလေသားတို့အိမ်ခွဲနေတယ်ဖေဖေရဲ့ ဟေး အိမ်ခွဲနေနေတယ်ဖေဖေရဲ့သားတို့ဘဝလေးကိုသားတို့တိဆောက်နေတယ်ဖေဖေရဲ့ ဒီလိုငါသားစိတ်ချမ်းသာမယ်ဆိုပြီးတော့ဘာလို့လဲဟုတ်ကဲ့ ညာကစားတော့ဖေဖေရဲ့နည်းနည်းကြက်တဲနေပေါ့ဖေဖေရဲ့ အေးပါကွာဒီလိုပါ ဖေဖေနဲ့လူရင်းခိုင်းနဲ့ချောင်းလဲလာမှာပေါ့ဖေဖေရဲ့ဘာလဲအလုံးလုံးနေမှာဖေဖေသိပါတယ်ဖေဖေရဲ့နော် အာဒါ ဖေ တော့ သားလေသူ့ သင်ကိုကွာနော်ဘာလဲဆိုတော့ရှားပွေရတာသူကစုတောင်းဒီတော့တနေ့ချောင်းနေတာဗော ယောက်ျားလေးဆိုတာစီးတယ်ရေမိန်းကလေးဆိုတာဆဲတယ်ကစင်းပြီးတော့မှတဲတဲတင်းဖြစ်လာတာပေါ့ ခင်းနဲ့ကြာလို့တော့ ခင်းနဲ့ကြာလို့လားဟုတ်လားမေမေ ကငါသမီးဟိုအဖေလည်းအလုပ်တွေရှိသေးတယ်ရောက်ခမပဲတဲ့ရောက်ခမလို့မအောင်မေဖေးအရင်လို့အောင်မေနော်ဒီတော့လင်းဝင်၅ပါးမရောက်ဝင်၅ပါးဆရာဝင်၅ပါးမိဘဝင်၅ပါးအဲ့ဒီလိုကြည့်တဲ့လက်ကလင်းဝင်၅ပါးဆိုတာအဲ့တော်ကနောက်ထတော်ကရှေ့ပြီးတော့ငါလက်ချပဲတတ်တယ်ကွာ ကဲအပူလေးအဲ့ဆို ကျမရိုက်ပါလား အဲ့ဆိုအဲ့ဆိုลูกอ้อပြောင်းဖို့ချိန်ลูกอ้อပြောင်းဖို့ချိန်ลูกอ้อပြောင်းลูกอ้อပြောင်းဖို့ချိန်တော့လေ7 နာရီထိုးသွားပြီလား7 နာရီထိုးသွားတာလားဟာမြိုင်းတယ်နားကြလဲကွာဘယ်နဲ့ပင်လဲကောင်းလဲနဲ့7 နာရီထိုးသွားပြီဟုတ်လားအချိန်ရှိတာလုံးဝတက်လိုက်ဦးမှာ ကိုမေခနဲ့ကင်းကြတယ်ဗျ ဟမ် ကင်းမှုကပြောကြတာကင်းကြတယ် ဒီနေ့ငါကင်းကြတယ် ဟုတ်တယ် အတိတ်ပဲမရှိမင်္ဂလာဥညမှာကင်းတော့တဲတော့မဆောင်ဘူးကွာ မလာပါဘူး အတိတ်ပဲမရှိ ခင်ဗျာဒီနေ့မျိုးနဲ့ပြည်သူကောင်းစီတွေရောပါတော့အားလုံးလာစစ်မယ်တဲ့ မဲဘယ်လာစစ်တဲ့ဒီ MLA မလေးတော့လာမှာ ခင်ဗျာတကယ်မဆောင်ဘူးလား ဘာအတိတ်ပဲမရှိမင်္ဂလာဥညမှာကင်းတော့တဲတော့ တာဝန်နဲ့ဝတရားကိုလေးစားပါ တောင်းဝဲတောင်းဝတရားလုံနေတယ် ဘလာစစ်လို့ပြန်လာတဲ့မနဲ့လုံးမယ် တတဲလုံးကမစစ်တဲ့ကေကိုဒီနေ့မှလာစစ်မှာလား ဟိုတကယ်လာစစ်မှာဟေးကျွန်တော်တို့ကလာသားတွေအားလုံးစုစက်သားချက် ကြက်ကိုမင်းတို့ကြိုက်တာငါမကြိုက်ဘူးအဲ့ကြက်ကိုကွာတော်တော်
တကယ်မဆောင်ဘူးနော် ဒိဗ္ဗံမရှိမင်္ဂလာဦးညမှာကင်းဆောင်မဆို ပြဿနာတက်လာခဏတာဝန်နဲ့ခင်ဗျာပဲ ကငါဆောင်ဆောင်မှာကွာငါကြပေးပါမယ် တရားပေးလည်းမရ မ ဘူး လေးဒီနေ့ညညမှာတိကျနေကြတာ မလေးတကယ်တော့ တိုင်းနာဦးတော့တိုင်းမဆောင်ဘူး ဘုန်းတော်ကအဆက်ကလူကြီးလာမှာနော် ဘယ်အထက် အမေနဲ့တောင်းလည်းတော့ အမေနေတာဝေလာလို့မင်းနဲ့ တကယ်မဆောင်ဘူးနော် ဒိဗ္ဗံမရှိမင်္ဂလာဦးညမှာကင်းတော့တယ်တော့ဆောင် ဒီမှုနဲ့ဘွားတိုင်းမှာ အကင်းမှုတော့ကင်းမဲကြီးသွားတိုင်းတိုင်း ကိုစကားပုံမှတ်တာ ဒီအဓိပ္ပာယ်မရှိမင်္ဂလာဦးညမှာကင်းတော့သေးတော့မဆောင်ဘူးဘယ်ကြက်ဒီပါလာလို့မင်းအဓိပ္ပာယ်မရှိကြမင်္ဂလာဦးညကြမှာမှတ်တာသေပေါက်တော့မထားဘူးဒီညအဓိပ္ပာယ်မရှိတော့ဆက်နေနိုင်ထိုးသွားပြီလားမလေးမြန်မြန်ကျန်နိုင်ဆက်နိုင်ထိုးသွားပြီတဲ့ဟော ဟာနေပြနေပြဘယ်လိုလုပ်ကြလဲခင်ဗျာဩဒုက္ခပါပဲ ဟိုမှာထိုင်မှာဟိုမှာထိုင်မှာဟိုမှာထိုင်မှာဒီမှာထိုင်မှာဘာလဲမင်းဘာလို့အချိန်မရှိဘာလို့လဲ အဖွားသားတွေအကုန်ဆုံးနေပြီလေပွဲစုပ်ကအဲ့ဒါလူဆုံးနေခဏမလို့စောင့်နေ ဟောတော့သတ္တမတွေကိုမြို့ဒီမှာစောင့်နေကားတွေတန်းစီတာသတ္တမတွေအကုန်ပေါ်တက်နေငါလာမထွက်လို့အနေမိုးလေးငါလာမထွက်လို့သတ္တမတွေတော့ပြည့်လို့ အဲ့ဒါရင်မကျကားငါပြီးဆံပေးစရာတရားမှမရှိပြဿနာတက်နေ ကားပြန်ပေးစရာမရှိ ပူနာလုံး ဟောမအဖေနဲ့အမေလည်းပြန်သွားပြီဟာဒုက္ခပဲကရော့ ကြည့်တယ်လို့ပဲ ကားပြန်အဲ့နာကြီးလို့အဲ့ဒါရောင်းပေးလိုက်နော်အဲ့ဒါအကောင့်စားပဲစီကိုဖို့အဲ့ဒါရောင်းပေးနေအဲ့ဒါရောင်းပေးနေသွားကားပြန်ပေးနေ ခဏအခုညဘာဖြစ်လို့မလဲ ခုညဘာလို့မနေ့ကဇက်ကတောင်ကြီးကိုတက်မှာမို့လို့ကြရကြရမှာမင်္ဂလာဆောင်ရနဲ့မင်္ဂလာဆောင်ရတို့သမီးအိမ်နေတိတ်အကျဲမချက်ကျင်တဲ့အကျဉ်းရုံးဝင် တို့သမီးလေးလား တို့သမီးအိမ်နေတော့ဟေး ဩရဲကြကြတာလေမျိုးလုံးကြီးနဲ့ကျွတ်ကျက်ထွက်တော့ ကျေတော့ပါတော့ကျေးဇူးရှင်သွားသားမ ကျုံတော့ဆုံးတော့နှစ်ကျုပ်စီးလေးရှိတယ် အရေးတိုင်းမှာနှစ်ချုပ်စင်းရလားရှင်းနေဦးနောက်မှရှင်းပါမယ်သွားသားမှာဇက်ရောက်တော့မှတောင်းကြောက်တော့မှရှင်းပြီတော့ သမင်းမိုးတွေပါလေဒီခါလဲ အဲ့ရပေးလိုက်ကွာအဲ့ရပေးလိုက်သွားငါရှင်းသွားအဲ့ရပေးလိုက်ငါသွား ဖြည်းဖြည်းမှသွားတာပေါ့ဗျာ ဟာဘယ်နဲ့ရေးရမခဲပါနဲ့သွား တို့သမီးတော့မမြင်ဘူး မလေးမကြည့်သားမှနဲ့ငါတော့မကြည့်ရသေးဘူးနော်ကျူးသလားမဲသလားငါတော့မသိသေးဘူးမလေးမင်္ဂလာဦးညအမတန်ပြောကောင်းတယ်မင်္ဂလာဦးညဟင်တနာကြီးထိုးပါလားအမလေးမြိုင်းတဲ့နာကြီးရဲ့တို့တဲ့ဗျာ အကျိတ်ပြအကျိတ်ပြ ဖြုံးဖြုံး ဘယ်ရောက်လဲခဏတိတ်ကြော်နေတာ ဟောတော့မင်းဘာလားမနေ့ကကြည့်ကြည့်ပါလေရှင်းပါဦးဗျာ အာရေးမင်းမင်းမူးတယ်လို့ငါမထင်ဘူးနော်မူးတယ်လို့ငါမထင်ဘူးတို့ကြရောမင်းတို့ဘာလို့လာရင်ကိစ္စကိုပြောတာဘာလို့လားအရင်ပြောကွာ မနေ့ကကြံကြည့်လေးပါလေရှင်းပါဦးလို့ ကြံကြီးစကောင်းပြုတ်ရှင်းပေးပါမယ်ကျေးဇူးရှင်ရဲ့ရှင်းပေးပါမယ်တော်တော်တော်ဒါလည်းမတည်သေးဘူးဗျာကျွန်တော်တို့သက်ဆန်ကြဆက်ရတော့ပါဗျာ ကျွန်တော်ရေးချင်းမကတ်သေးဘူးဗျာရေးချင်းမကတ်သေးဘူး ဆက်ရကြီး ဩကဲဘူးမအဖေရောအမေရောပြန်သွားကြပြီ ဒါမရှိရှိရထုတ်ပေးကြ ရောအခုတောက်လက်စားဆိုင်အဲ့ဒါလေးပေါင်းတော့အဲ့ဒါလေးပေါင်းတော့ တဲ့အောင်ဗလာကြီးอ่ะ ဟာ အဲ့ဒါလည်းတော့မလားကွာတော့ဘယ်လိုလုပ်ပါလားအဲ့ဒါလည်းတော့မလားဗျာ မင်းကွာ မင်္ဂလာဦးည စပယ်လေးကြောင်းနေတာတော့ မလေးအမတန်ပြောကောင်းတဲ့မင်္ဂလာဦးည အဲ့ဒီကြည့်လို့တော့ အမလေးရောအဲ့တောက်လက်စားဆိုင်မှာအဲ့ဒါကြီးပဲထပ်ပေါင်းတော့ လိုက်တယ် တော် နင်းနင်း ကျန်တော့ ပေါင်းပါဘူးတော်ပေးတယ်မရှိတော့လားမရှိတော့ဖေးအောင်ရှိတော့မလဲကျွန်တော်ဖြုတ်ပြီပါနဲ့အိမ်ပါမရှိကျွန်တော်များဖြုတ်ပြီပါတော်နေတာ ကျုပ်ကလည်းပို့ရအောင် ကျုပ်ပြီလာပုံနေနဲ့ကဲတော့ ဒါပို့ရ မလာနဲ့တော့ရောက်တက်ပြန်မလာနဲ့တော့ကဲတော့ ကဲလေးကြောင်းသွားမယ် အေးတော့ ရေးလာကြောင်းတော့မရနိုင်တော့ဒီမှာအိတ်မယ် မလေးကဲတော့ပါကျေးဇူးရှင်တော့ အရေးစရာ ဟင် အရေးစရာဒီနေ့မင်္ဂလာဦးလာမလား အေးပါ ကြိုက်ဖို့တယ်မလား မပေါ့ပါနဲ့ လဲကူဝင်အောင်မလား မလေးလက်ကူမင်းပုံမင်းတာအားမွေးထားတာမှာကွာ ဒီမလေး ကဲတော့ဖွင့် မလေးဒါဆရာလဲကူဝင်နေတာဒါဆရာလဲကူဝင်နေတာ ကဲပါကဲတော့ပါမင်းပုံမင်းမြောက်လေကျန်းကျန်းအတက်ခံကြိုးစားပါဆက်ကောင်ပဲသွားပါကျေးဇူးရှင်မလေး မဲနေပါ အမလေးအဲ့ဒီလိုင်တာမယ်လေးကိုသဘောကျတာနားရလားလိုင်တာနဲ့ဆိုးထားတဲ့မှယ်လေးကိုသဘောကျနေကြနော်အမလေးမင်္ဂလာဦးညပျော်ကောင်းလိုက်တယ်မင်္ဂလာဦးညနော်နှစ်နာရီထိုးသွားလားဟိဟလားမင်းတို့နာရီကမှန်အောင်မှန်ရလားကွာတီးပြီးရောဆိုတီးနေသလားဟိနေမှာကြိုက်ပါဦးကွာအချိန်လေးပါလိနော်အော်ဆော ဟိုး ဟဲ့လူ
ခင်ဗျအချိန်မရှိရခင်ဗျသူများရင်လားခင်ဗျ ဒီဘောကလည်းအဲ့ဒါက ခင်ဗျရင်ဂျဘောကြိုက်တာခင်ဗျကျွန်တော်ရင်လားဗျခင်ဗျခင်ဗျရင်မှာဂျဘောကြိုက်တာခင်ဗျဂျဘောသေးလေးပါလေးဝယ်ဖျမ်းပါလားဗျခင်ဗျဟော မေး ခင်ဗျဘယ်လိုခင်ဗျဘာကိစ္စလဲခင်ဗျကျွန်တော်ရင် ဩ ဘာကိစ္စ အဲ့ဒီမင်းအတန်လဲကြားတော့အဲစကားလေးပြောချင်တာနဲ့ထားတာမင်းအိတ်ချင်မလား ကပြောမှာပြောစမ်းမှာဗျာဝိုက်မိစမ်းမှာနဲ့ပြောမှာပြောစမ်းမှာ လောကကြီးမှာ မလောကကြီးပါလေမလေးအရေးလေးမှာဒီညမှာလာပြီးလောကကြီးနေရလေ မသိမေမစင်သေးဘူးစကားလေးရှိ ကျ တာ နောက်နေမနဲ့မိုးလေးမှာလာပြီးတော့ခင်ဗျမွေးကြိုက်မှာဆိုလို့ ဟိုဒီကြပါ ခလင်ကစိတ်ညစ်လိုက်တာနော်ဟောဒီခဲဘာလဲဗျာခဲခင်ဗျဘာလဲခင်ဗျ ဩရက်ွက်ထဲမှာမင်းကအငိမ့်เสียလဲအငိမ့်เสีย စကလုံးကကြေးရတယ်ဗျာညနေပြောစမ်းပါဗျာစကလုံးကကြေးရတယ်ညနေပြောစမ်းပါဗျာ ကာလသားကောင်းဆောင်လဲကာလသားကောင်းဆောင်ဆိုတော့ အဲ့ဒါဘာဖြစ်လဲ တို့တဲ့မင်းကဘဟုတုတပြည့်စုံလို့မတိတာလေးမေးကျင်လို့ပါ နောက်နေမနဲ့မှာလာမေးပါလားလို့ခင်ဗျကိုကျွန်တော်မေးတယ်ခင်ဗျဒီအချိန်ခင်ဗျလာတဲ့အချိန်ခင်ဗျနိုင်ပြန်ကြည့်အောင် မေးရမေးပဲ ကမေးဗျာခင်ဗျသိကျင်တာဘာလဲဗျာမေးစမ်းပါမေးဗျာ ဩဟိုဇက်ကြီးကိုးဘွယ်တွေက ဆယ်ဘွဲဇာကြီးဆယ်ဘွဲမြတ်ဇာကြီး9ဘွဲတဘွဲရပဲရောက်နေ အေးဟုတ်တာအဲ့ဒီဇက်ကြီး10ဘွယ် ဇာကြီးဆယ်ဘွဲအဲ့ဒါဘာဖြစ် အဲ့ဒီဇက်ကြီး10ဘွယ်တွေကသူ့ဝင်နာငရှမ်းအကြောင်းသိ ဟောဗျာသူ့နာငရှမ်းတော့မသိဘူးအကိုကကိုတန်းအောင်တော့သိတယ်ဟင်သူ့ဝင်ရှမ်းပါဗျာခင်ဗျသူ့ဝင်ရှမ်းမြသူ့နာငရှမ်းရင်လူဗျာ သူ့ဝင် သူ့ဝင်ရှမ်းမြသူ့နာငရှမ်းရင်ဒီခါမှမကြောက်ဘူးခင်ဗျာကျင်တော့ အေးအဲ့ဒါလိုဖြစ်ပါလိမ့်မယ်ငါတောက်တယ်ဘယ်သူကရေးသွားမှမသိဘူးသူ့ဝင်နာငရှမ်းဆို အဲ့ဒါခင်ဗျဘာဖြစ်လဲအဲ့ဒါဘာဖြစ်လဲသူ့ဝင်ရှမ်းနဲ့ဇာကြီးဆယ်ဘွဲတဲ့သူ့ဝင်ရှမ်းကဲအဲ့ဒါဘာဖြစ် သူ့ဝင်နေရှမ်းရဲ့အဖေနဲ့အမေကတကူကူးနဲ့ပါကူးဆို လူကူလာနဲ့ပါကြီးကအမလေးဒီအသက်ရောရောက်မှဒီကူစီးရမှာလားဟင်အမလေးဒီကူလာနဲ့ပါကြီးကတဲ့အမလေးဒီအသက်ကြီးတော့ကြီးမကြီးနဲ့ဒီကူစီးရမှာလားလေကျင်နေရခင်ဗျ အဲဒု ဒီကူလာနဲ့ပါကြီးက ဒုကုလနဲ့ပါကြီးကသူတို့နှစ်ယောက်ကဘာဖြစ်လို့မြို့မှာမနေပဲတောထဲသွားနေကြ အိမ်လာကမပေးနိုင်လို့ဆက်ပါရေးချက်ပြောနေခင်ဗျသူတို့သူညနေမျိုးထဲမှာနေနိုင်မလားလူစောနန်းနဲ့များတယ်ကားသာနေမှာရှုပ်ချက်ခက်နေနားမဘာလို့တော့လဲသွားပြီးတရားထိုင်တာပရိစိတ်တရားကျင့်သူတို့သူညနေတော်ထဲမှာလူရှင်းနေညာသွားပြီးတရားထိုင်တာ မြို့မှာကြတော့လူစောနန်း လူစောနန်းလို့လူတွေညနေရှိတယ်မနေနိုင်ဘူးသူတို့သူညနေဘယ်နေနိုင်မလဲခင်ဗျတွေ့ပါခင်ဗျတော့ ဒါကြောင့်တောထဲသွားနေတာဟုတ်ရှင်းမကြိုက်ဘူးလားမလဲတောထဲသွားနေတော့ဒါဖြစ်လို့မျက်စိကန်းတော့ မျက်စိကန်းတာသူကတောင်မိုးလေးမှာထိုင်နေတရားထိုင်နေပရိစိတ်နဲ့ချိန်မှာမိုးကရွာတယ်သူတို့ထိုင်နေတောင်မိုးလေးအောက်မှာမိုးချင်းရှိအဲ့ဒီမိုးချင်းပေါ်တဲ့ပြီးတော့သူကထိုင်နေတာဒါပေမဲ့မိုးချင်းရှိမှသူတို့ကမသိဘူးအဲ့ဒီမိုးချင်းပေါ်ထိုင်ပရိစိတ်မိုးကရွာသင်္ကန်းရေတွေကစီးပြီးတော့မိုးချင်းတွေကိုသွားကြအဲ့ဒီမိုးချင်းနဲ့ကြာလိုက်ကြမိုးကနေအောက်ကနေဆမှုတ်အောက်ကနေမှုတ်ကြခါမျက်စိတွေကန်းကုန်မိုးရအောက်ကနေမှုတ်ကြမျက်စိတွေကန်းကုန် ငွေရအောက်ကမဟုတ်တော့အဲ့ဒီနေရာကျွန်တော်မရှင်းတာ ငွေအောက်ကမဟုတ်ပါတယ်လို့ပြောကမှာမျက်စိကမ်းပါတယ်ဆို ငွေရအောက်ကမဟုတ်တော့ကန်းချင်းကန်းရင်ဖင်ဟရင်ကန်းဘာဖြစ်လို့မျက်စိကကြော်ကန်း ဖင်ကန်းတာတော့မဲမိပဲနဲ့ဖေးသေးတာကြာပြီမို့လားအသိပါမရှိတာခင်ဗျာဖင်ကန်းနဲ့ရှိလားပောက်တဲ့ကျဲလားရှိတယ်ဖင်ကန်းနဲ့ရှိလားခင်ဗျာ ဟုတ်မြေမှုတ်လိုက်တာမွေရ မွေးမှုတ်တယ်ခါကမျက်စိကြီးကွဲ ကြီးတဲ့ကနေမှုတ် မှုတ်တယ် ဩမျက်စိကထားပါလို့လေဟိုကသူရစိတ်တူတာဗျာမသိမေးမစင်သေးဆိုတဲ့စကားလေးရှိသားပဲမသိလို့မေးတာပါ ဝိုက် ဒါကမောင်သူကမျက်စိကန်းသွားတယ် မျက်စိကန်းနဲ့ သူနှစ်ယောက်ကဘာဖြစ်လို့သူမအိတ်ကြ သူကမောင်ကြီးနှမကြီးချစ်တာ
ကျောင်းကြောက်ကသစ္စာရှိတယ်မောင်ချင်းနှမကြီးကြီးအတူတူအိတ်တောင်မှအလေကောင်ကနေပြီးပန်းပတိကုန်းချပြီးသူတို့ကအိတ်တာအဲ့တော့သစ္စာရှိတယ်မောင်ချင်းနှမကြီးချစ်ကြတာလေသူတို့က ပတိပန် ပတိပန်းကုန်းချပြီးတော့အလေကောင်မှာပတိပန်းကုန်းချပြီးသူတို့ကအိတ်တာ မောင်ကြီးနှမကြီး အင်း ပတိပန်ကုန်းချအိတ်ပတိပန်ကုန်းချအိတ်ပြီးဘာဖြစ်လို့သူ့ဝင်နဲ့ရှာမွေးလဲကြ သူ့ဝန်နဲ့ချမွေးတာညနေဒုက္ခိတာပဲကြီးကိုလှုပ်ကျွဲပြူစုဖို့ဆိုပြီးတော့တရားမင်းကသာသနာအတွန်းရှည်အောင်ဆိုပြီးတော့တရားမင်းကပါဠိကရဲ့ချက်တော်လက်တော်နဲ့ရစ်လိုက်တာမှအဲ့ဒါသူ့ဝန်နဲ့ချမွေးတာပါဠိကရဲ့ချက်တော်လက်တော်နဲ့ရစ်လိုက်တာသူ့ဝန်နဲ့ချမွေးရော ပါဠိကရဲ့ချက်တော်ကိုတရားမင်းကလက်တော်နဲ့ရစ်တော့ပါဠိကရားတယ်လို့မပြောဘူး အနားမှာမရှိလို့ကျွန်တော်မသိဘူးဗျာဟုတ်ပါဘူးအနားမှာမရှိလို့ကျွန်တော်မသိဘူးခင်ဗျာတက်တိကတ်တော့နိုင်နေလို့ဗျာခင်ဗျာ ဟိုကျွန်တော်ရားတယ်လို့ကျွန်တော် ခင်ဗျာရလိုက်ခင်ဗျာရမယ်ညာအောင်မြင်ခင်ဗျာ ကျွန်တော်လူများရားမလားကျွန်တော်အဝေးကရွယ်တယ်တော့မလေးညားတို့ကတော့ပြောမနေရားညားတို့ကတကယ်ရားတတ်တာညားတို့လူများရားမယ် သူများတော့ပြောသမှာနေအမေများသူကလည်းဟိုမျိုးလိုပဲကြားတယ်ခေါ်တာတဝက်နဲ့ဟောသူလက်လူသမားဘာပဲပြီးမလားတော့တော့ဗျာဘာလို့ မသိမေးမစင်စေးဆိုတဲ့စကားလေး ခင်ဗျာမဲနိုင်လို့နဲ့ခင်ဗျာမိုးလင်းတော့မယ်ခင်ဗျာလုပ်ကုန်တယ်ခင်ဗျာ ဟုတ်ပါဘူးခဏလေးမသိလို့မေးတာပါအဲ့ဒီဆက်တော်လက်တော်နဲ့ရစ်တော့သူ့ဝန်နဲ့ရှံကိုမွေးတယ်နော်သူ့ဝန်နဲ့ရှံကသမင်မောင်း900နဲ့ရေသွားခတ်တာအဲ့ဒီရေတွေကဘာလို့ဖို့ တောက်ဖို့ဆေးဖို့ဆေးဖို့လို့ပြောနေ သူ့အဖေဖို့မပါဘူးပေါ့နော် ဟုတ်ဗျာဘလို့လဲမေးနေမှမသိပါဘူးဒုက္ခပဲဒီလူနဲ့ကလည်းနှလုံးနဲ့ကမူးနေပြီဒုက္ခခင်ဗျာဘာတွေပြောနေလဲခင်ဗျာ ခင်ဗျာကျွန်တော်မေးတာရှင်းရှင်းလေးပဲသူ့ဝန်နဲ့ရှာတမင်ပေါင်း900နဲ့ရေသွားခတ်တယ် ရေသွားခတ်တယ်တမင်ပေါင်း900နဲ့ရေသွားခတ်တယ် အဲ့ဒီရေကဘာလို့ဖို့လဲ တောက်ဖို့ဆေးဖို့လို့ပြောပါဦးတောက်ဖို့ဆေးဖို့ပြောပါဦးလား သူ့အဖေဖို့မပါဘူးပေါ့နော် ခင်ဗျားလည်းကျွန်တော်လည်းကြွားကြနေပြီခင်ဗျားကျွန်တော်လည်းခင်ဗျာဘာမေးလဲခင်ဗျာ ခင်ဗျာဘာပြောတာလဲဗျခင်ဗျာမသိ ခင်ဗျာမေးတာခင်ဗျာဘာမေးလဲလို့ခင်ဗျာကျွန်တော်မေး ဟမ်မင်းတဲ့ကိစ္စရှင်းရှင်းလေးသူ့ဝန်နဲ့ချန်ရေတော့ခတ်တာအဲ့ဒီရေကဘာလို့ဖို့လဲလို့အဲ့ဒါကြည့်ရင်တော့မေးတဲ့ဥစ္စာကိုခင်ဗျာ ဟတ်တယ်လို့တောက်ဖို့ဆေးဖို့ဟတ်တယ်လို့တောက်ဖို့ဆေးဖို့အဲ့ဒါတောက်ဖို့ဆေးဖို့ ကိုမောဟီအော်ဒါလာ ကိုကအော်ဒါပဲဒါရမလားဗျာကတော့ ခင်ဗျာလေဗျာစိတ်တူကြီးတာမသိမေးမလားလာပြန်ခင်ဗျာတကားလည်းရှိတာ မိုးလင်းတော့မယ်ခင်ဗျာလို့ကျွန်တော်အဲ့ရမှာမဟုတ်တော့ဘူးခင်ဗျာလို့ မဟုတ်ပါဘူးခဲအဲ့ချင်းလည်းအဲ့ချင်းနှစ်ယောက်ပလက်နာပြီးတကား မနေပါအမေနှစ်ယောက်ပဲပလက်လာစကားပြောအောင်မတဲ့ဒါရမလားခင်ဗျာသိကျင်တာဒါရမလား ဟိုခဏလေးပါသူ့ဝင်နေချံကအဲ့ဒီမှာရေသွားခတ်တာရေသွားခတ်တော့ဘီလီရဲ့ခုံကထွက်လေးနဲ့ပြည့်တယ်ဆိုတာဟုတ်လား ဘီလီရဲ့ခါမင်းမှာဘီလီရဲ့ခါမင်းများဘီလီရဲ့ခုံဝယ်လို့ဘီလီရဲ့ခုံကလေးနဲ့ဘယ်လိုပြည့်ဘီလီရဲ့ခါမင်းကလေးနဲ့ထွက်ပြည့် ဘီလီရဲ့ခါမင်းဟုတ်ပါတယ်ဘီလီရဲ့ခုံကြီးကတော့မပြည့်နိုင်ပါဘူးနော်ကျွန်တော်မသိလို့ပါဗျခင်ဗျာ ခင်ဗျာမသိတာတောက်ဆုပ်ပါပဲဗျာခင်ဗျာလည်းအကုန်လုံးတခုမှသိတာမရှိဘူးအကုန်မသိတာကြီးပဲခင်ဗျာ အဲ့လင်းနဲ့ပြစ်လိုက်တော့သူ့ဝင်နေချံတခါတည်းသေရောလား မသေးဘူးပွဲချင်းပြီးတာပဲလဲနဲ့ကြီးမှတော့မြတ်သိမ့်မှာသေတာဗောဗျာခင်ဗျာလည်းလဲနဲ့ကြီးမှတော့ခင်ဗျာမြတ်သိတယ်သေတယ်ကဲဒါပဲမို့လားဗျာတော်တော် စိတ်တူတာဗျာမသိလို့မေးတယ်ဥစ္စာဒါလေးများခင်ဗျာစိတ်တူကြပြီကျမ်းဖန်တိုးနေဒီကမောင်ကြီးညားလေးတစ်ချက်တည်းနဲ့ပြစ်တာနဲ့သေသွားရလောက်အောင်ဒဏ်ရာကဘလောက်တောင်ကြီးလို့ 你没上班了几？来嘞，给我的没得，拉没的啦。我明年把这个别来家，妈。我来明个老娘，我们家表我讲的明个老娘。都
3နိုင်ကြီးတော်လားအော်နိုင်ရလဲ3နိုင်ကြီးတော်ပြီ你要大张的，大张的，你要大张没去，你大，你那我大张，家的，你家的，你家的不差，你家的啊，不过我家表嘛嘞，大张张表，大张的，လာပါပြောပြောစမ်းပါပြောဘာဖြစ်လဲပြော that's yeah，大张我讲没别了，我不知道。ဟင် 我大张，အမလေးလက်ပံမဇရက်ကြနေသူလိုမနေစမ်းမအောင်ကမင်းရွေးတာဘာလဲကမင်းပြော that's yeah，that's yeah ဒီတိုင်းပဲ။ကြိုးပါရီဒွေးကြိုးလေးကြိုးတေးတာကျွန်တော်အောင်ဆောင်တဲ့မင်းသားတက်လဲနော် အဲ့ဒါလောက်မင်းတက်လို့မင်းနာမည်မကြီးတာ ။အာအဲ့တော့ကျွန်တော်စာသားမားတယ်တဲ့ ဆိုပြတာဆိုပြ ထားနိုင်ဘူးဆိုပြမယ် ဟုတ်ပြ ကောင်း64ရသွေးထထယုံကြီးရှင်းနိဗ္ဗာန်ထုံမမီသည်ဖုတ်မင်းစားသားမှန်တယ်အဲ့ဒီလက်ညှိုးမားတာလက်ညှိုးမားတာဘာလဲသွားပြီးဖုတ်သတိ ဘာလဲဘာလဲသွားပြီးဖုတ်စားသားမှန်တယ်အဲ့ဒီလက်ညှိုးမားတာဆိုပါလားကောင်း64ရသွေးထထယုံကြီးရှင်းနေမှထုံမသည်ဖုတ်တရီချွတ်တာလို့ဆိုပါလားဘာလဲသွားဖုတ်ဘာလဲ သိပါပြီ လက်ညှိုးမားတာစားသားမှန်တယ်ကိုဟာမဘာလဲကဲဒါသား ကျမကိုအတန်းကြောင်နဲ့ပြောရဲသားဆရာ အသားကြောင့်နဲ့ သားပြသိရမလားကျမအင်းယူပွဲပေါင်းပြရကြည့်ရသားပြသိရမလား ပြီးရဲ့ဒီရပြီးတော့မှဇီးကုန်းမှာအင်းယူအောင်ပဲဟမ်ဖုန်းကြီးတိုင်းအင်းယူအောင်ပဲဖုန်းကြီးကတော့ပြန်တော့မူသေးဘူးနှာစီးနေပြီဒီကမန်နေဂျာတွေသွားရိုက်ခိုင်းရမှာပဲအဲ့ပြော သားပြသိရမလားကျမပြောကျမနည်းနည်းလေးမခံနိုင်ဘူး မဟုတ်ရင်မခံနဲ့နော်မဟုတ်ရင်မခံနဲ့မဟုတ်ရင်တော့မခံနဲ့တက်ပြောစမ်း ကျမကလက်ပဲပြမလို့သားပြခဏလေးတုံးအောင် ဒါလို့ပြုံးနေပြီခဏလေး ဂျပန်လုတ်တရုတ်နဲ့တူရမယ်ဟောအေး ဒါတော့တယောက်နဲ့တူအောင် ဟောဒရန်လုတ်တရုတ်တူပါကဲဂျပန်ကိုတင်းလောက်ခိုင်း ကျဆိုပါ နေနားမလေး တက်ပါတော့အောင် အမလေးပြအောင်ပြရဲ့ဒီရမှာတော့ဆက်ကြရှေးတော့တန်ရဲ့မမလေးညရတော့မယ်ညရတော့မယ်ဩတာရောညရဲ့နဲ့တန်ဃာရောညရဲ့နဲ့တရားရောနာလေပါအမလေးအတမ တာကြောင်တော့အတမ်းမဝင်သွားတယ် မလေးမသမဒီမှာကြီးဝဲကြံနဲ့နည်းနည်းပါးပါးနှိလိုက်အတန်နည်းနည်းနှိလိုက် လက်ဖေးပိုင်းတိုက် နော်နည်းနှိလိုက်မင်းကလက်ညှိုးမားတာစာသားမှန်တယ်ပေါ့ ဘာလို့ဒီလိုလာလဲ ပေါက်ပြရလေဟေး နော်တော့ဟုတ်လားတာ ဘာလေးရပဲမင်းကလေးလေး မင်းကြီးဘာလို့လဲဘာလို့လဲ မင်္ဂလာဆောင်မနေ့ကဇက်ကတောင်းကြမှာမလို့ ဆက်ဆရာမင်္ဂလာဆောင်ပါလား တို့သမီးအထက်ထဲမှာအိမ်နို့တော့ကတ်တော့ ဆက်ဆရာပြောမလို့ကျမတို့အိမ်ပါလေအောင်နဲ့ဆွေးနွေးရှိတယ် ဖယားအနေကစားတင်သက်ဆရာရဲ့သမထလေးအန်နေကင်းအောင်လို့ ဟုတ်တယ်လေအလေကဒီညနော်ဒီညအောင်ပါလေကူပေါ်လောင်ဘက်ကလေးလှုပ်ဖို့ကြိုင်မဲ့လေးရအောင်လို့ဟိုဆောက်ဆရာကတော့ခဏအောင်ခေါ် အမ မိုးလေးလို့နေထွက်တာနဲ့ပြန်ပို့မှာ ကျမပါဗော တက်ဆရာကတော့ခေါ်သွားမယ်သူ့ကိုခေါ်သွားတော့နင်းကဒီနေရာမှာတာဝန်ယူမလားနင်းတာဝန်ယူရင်ခေါ်သွားဒီနေရာမှာမလေးနည်းမိုးလေးနေထွက်တော့ပဲအမလာပို့ဦးမယ်လေလဲနိုင်ပြီးသွားပြီဟာကဲလင်းစွဲလေးပေါ့ကွာမင်းဘာလဲ ကိုမောနင်မိန်သေးဘူးလား ခုမနိုင်ဟိုနေ အေးသေးစကားပြော မဲတဲ့နိုင်ဘူးမဲအဲ့မနိုင်ဟုတ်လား မဟုတ်ခင်ဗျမိန်သေးဘူးဆွေးနွေးကြားနေရောဇက်တိုက်နေအောင်လို့ကျွန်တော် မလေးညတကောင်မျိုးစိတ်ဇက်တက်ရမှာမင်းနားလိုက်ချင်းအမပြောင်းလေးနိုင်ဘူး ခင်ဗျရွှေမျိုးလေးပါလေးဆက်တက်လာလို့လာမေးတာ ဒီပင်ချင်းလာမေးလို့မင်းဘာဖြစ်လို့ မဟုတ်ကျွန်တော်တော့ရွှေမျိုးတွေရောက်နေတာတင်ကျွေးထားလို့အဲ့ဒါမကျင်မနှက်ဖြစ်နေလို့အဲ့ရွှေမျိုးလေးပါ ဆက်တက်ပါတယ်ငါလူလဲပါငါဆက်တက်ပါတယ်ကဲဒီမှာငါဆက်တက်မင်းနမနဲ့ငါနဲ့ညာရင်မင်းငါရောက်ဖ အေးဘုရားအဲ့ဒီစားခိုင်းလို့မဟုတ်ဘူးကျွန်တော်မင်းနေတာလေကျွန်တော်တို့မှညီကို2ယောက်ရှိရဗျာကျွန်တော်တို့အိမ်ရဲ့တစ်ချမ်းကျော်မှာမုံဆိုးမှာတာမီ2ယောက်ရှိတယ်ကြိုက်တော့ကျွန်တော်နဲ့သူ့အမေကြီးနဲ့ကြိုက်တာကျွန်တော်ညီလေးနဲ့သူ့သမီးနဲ့ကြိုက်တာညာတော့ကျွန်တော်နဲ့သူ့သမီးနဲ့ညာပြီးကျွန်တော်ညီလေးနဲ့သူ့အမေနဲ့သွားညာတယ်ကျွန်တော်ညီလေးနဲ့သူ့အမေနဲ့ညာမှုရမိန်းကလေးကျွန်တော်နဲ့သူ့သမီးနဲ့ညာမှုရယောက်ျားလေးအဲ့တော့ကလေးကြီးဘယ်လိုတော့လဲလူကြီးဘယ်လိုတော့သူတို့တာမီတော့ဘယ်လိုကြတော့ကျွန်တော်ညီတော့ဘယ်လိုကြတော့
ပြောတာမှာကွာโอเคပဲလေကြံပြောတာမှာကွာတက်တယ်ငါတက်တော့ငါလူလဲပါကွာကဲလေကမငါလူလဲပါကျွန်တော်တို့မှညီကိုနှစ်ယောက်မင်းတို့မှညီကိုနှစ်ယောက် ဟိုဘက်တစ်ချမ်းတော့မူဆိုးမတာမီရောက်ကြိုက်တော့ကျွန်တော်လည်းသူ့မိန်နဲ့ကြိုက်တယ်ကျွန်တော်ညီလေးနဲ့သူ့သမီးနဲ့ကြိုက်တယ်ညာတော့ကျွန်တော်လည်းသူ့သမီးနဲ့ညာပြီးကျွန်တော်ညီလေးနဲ့သူ့မိန်နဲ့သွားညာတယ်ကျွန်တော်ညီလေးနဲ့သူ့မိန်နဲ့ညာမှုရမိန်းကလေးကျွန်တော်နဲ့သူ့သမီးနဲ့ညာမှုရယောက်ျားလေးအဲ့တော့ကလေးချင်းဘလို့တော့လေလူကြီးချင်းဘလို့တော့သူ့တာမီရောက်ဘလို့ပြန်တော့ကျောင်းညီကိုနဲ့ဘလို့ပြန်တယ်မလေးဒီလောက်ရှုပ်တဲ့ဖာမျိုးတွေမတတ်တာဘူးကွာအဲ့ဒီဖာမျိုးတွေမတတ်တာဘူးကွာဘယ်ရကလေးကမီမဆုံးမဖာမဆုံးမအဲ့အမလေးပေါက်လို့ပဲသားတွေစက်ရပြီဘလို့လေးလာကြတယ်မသိဘူးအမလေးမတတ်တာဘူးအတိတ်ပဲမကြီးဘယ်ကဘာလေးရှုပ်သွားပြောကိုဝယ်ချီလေကွာငါနိုင်ထိုးသွားပြီလားငါနိုင်ထိုးသွားပြီโอเคအာယုံဦးလေးပေါ့ကွာဘဲလေအဲ့ဒါကကိုမော့ဆိုဟုတ်ငမော့ဆိုတော့သူကကင်းမူကြီးဟာကင်းမူကြီးကျမ်းပါစေချမ်းသာပါစေလို့ကျွန်တော်မြင့်တာပို့နေတာကင်းမူကြီးဟုတ်ဘုရားတော့ကင်းမှုမကလို့ကင်းမဲဆိုဟုတ်တယ်ကြာကိုမမဲသူကပြောတာဟုတ်တယ်ပြောတာသူကမအဲ့ရကလေပြနေတော့မှာဟာဟုတ်ကင်းမူကြီးဘာကင်းမှုလဲမကင်းမဲဆိုကျွန်တော်တို့ကပြောတယ်ဒီနေ့ကိုကောင်းစီလာစစ်မယ်ကိုရက်ကမှကိုအရေးကြီးတယ်ဆိုဒါကြပေးပြီးတော့ပတ်စံပေးပြီးတော့ဆောက်လို့မရတော့ဆိုလက်ထိုးတယ်ကျွန်တော်တို့လက်ထိုးတယ်သူကသူကဘာပဲလဲဒါလည်းဘာဖြစ်လဲကျွန်တော်နည်းနည်းညခန်းလာကြည့်ညခန်းလာမဟုတ်တန်ငနာကျော်မကုန်တော့သူကဒီလိုပဲငါးချက်ပေးပြီးတော့ဆောက်မယ်ဗျာကျွန်တော်ကဟိုပြီးရရက်ွက်တော့မှဆိုတော့ကျွန်တော်လူမှုရေးအားလုံးကျွန်တော်လုပ်ကြဒါပါကိုမောရဲ့စက်သားလေးပါချက်ဆိုတော့မင်းတို့လားကြက်ကြိုက်တာတဲ့ကင်းမှုကကြက်ကြိုက်တာတဲ့ငါမကြိုက်ဘူးဩ तू ကဒီလိုပြောရလား तू ပြောတာ तू လို့ဒီကကောင်ကခင်ဗျားကျွန်တော်ပြောမယ်အခုခင်ဗျားကင်းမဆောက်တော့ခင်ဗျားအိမ်လုံခြုံပါမလုံခြုံမဟုတ်ကင်းမှုရဲ့ခင်ဗျားအိမ်မလုံခြုံတော့ခင်ဗျားရဲ့ရက်ွက်ကလုံခြုံပါမလုံခြုံမဟုတ်ရခင်ဗျားရက်ွက်မလုံခြုံခင်ဗျားရဲ့မြို့နယ်ကိုလုံခြုံပါမလုံခြုံမဟုတ်ကင်းမှုခင်ဗျားမြို့နယ်မလုံခြုံတိုင်းပြည်ရအောင်လုံခြုံပါမလားဒါဒီသိရင်ခင်ဗျားကင်းမဆောင်ဟမ်ဒီတော့ခင်ဗျားကျုံနဲ့လိုက်ပြီးတော့ရဲစခန်းမှာလိုက်ဖြည့်ရှင်းမဟုတ်ကင်းမှုရကျွန်တော်ဒီနေ့မင်္ဂလာဦးညာကျွန်တော်မင်္ဂလာဦးညာကျွန်တော်တို့ကင်းမှုရတော့ဘယ်ကိုခေါ်သွားမှာလဲသူရဲစခန်းခေါ်သွားမယ်ရဲစခန်းခဏတိုင်းထောင်တန်းပုံပါပဲထောင်ထဲမှာတော့ဘယ်လောက်ကြောင်ထားမှာလဲဟောအမှုစစ်ကြည့်လို့အမှုပေါ်ရင်တော့3နှစ်အမှုကြီး6နှစ်အမလေးဝမ်းသာလိုက်တာတော့မသားမနေဝမ်းသာဘာလဲပါဟိုရေးကြည့်လိုက်တယ်နောက်ကလူချင်းတောက်ကြည့်ရတယ်ဒီချိန်ငါတို့ရေးကြည့်ရမယ်နောက်လို့ရှင်းလားရှင်းပါရောပါဟိုလူပြောမယ်ငါမေးရဘာလဲကွာကျသားရင်ငါ့ကိုဒီမှာလိုက်လာအေးကွာကျသားပြန်ငါ့ကိုကြည့်ကန်ပြောတယ်အဲ့ဒါမဖြစ်ငါမကျင်တဲ့နှစ်ပြဘယ်မှလည်းမတည်ဘူးမကြောက်ရကြလားကွာဟိုဘာလဲကွာလူကဝင်နာလေဟဲ့ကလူဆိုတာငွေချင်းမှလူရအောင်လားကွာငွေမကြည့်ရင်လူရမယ်မင်းကလည်း okay မောက်တက်တယ်မဟုတ်ရာဇာလည်း okay မောက်တက်တယ်ဒါပေမဲ့ရာဇာမှာငွေတော့ဂုံတော့ပကာသလောက်ရှိနေတော့ရာဇာပဲကို okay မောက်ပါနေတယ်ခဏရာဇာတို့ကတိုက်လာတဲ့ငွေတွေရပစ္စည်းတွေရဟဲ့မြူစတာပြီးတော့ okay မောက်နေကြရင်ရမှာပေါ့ကွာဟိုဟာရမင်းပြည့်ကြံမှာဘောကြတယ်ရကောင်းပြီလေပစ္စည်းတွေနဲ့ရာဆိုလို့ဟာသိကြပါလေကွာမနှွေးနေမှာတက်ပြောမှာတော့ဟောလိုက်ပြီကွာမင်းလည်းနဲ့ပြီဒါတော့မယ်ဩရဟေးမင်းအဲ့ပစ္စည်းကိုဖွက်ပြီးတော့ဒီကြံရတာကောင်းပြီလေအဆောက်ကောင်းပြီဒါတော့မယ်ရ加大三哦，别哭啊！这样的话，要回来，快点，回来，还有没我对我没有，谁没好点表没过？他讲了过，俺都是这面来看的，用的。这面来看？哎，这面来看，这面我等等的别多，俺别包下门嘛。包下门？哎，包下门我多少我？哎，俺别就谁包我？啊，你呀，明天俺那给我那多加币。哎，这没有俺中国人俺来个啥？啊？中国人没来个？对。哎呦，龙王骗那个我的。ဘာလို့ပြပြတာမဟုတ်ဘူး။လုံးဝဖြစ်နေတယ်မဟုတ်ဘူး။ဘာလို့ပြပြတာမဟုတ်ဘူး။လုံးဝဖြစ်နေတယ်မဟုတ်ဘူးပါရော။ဘာလို့ပြရမလဲ။ငါ့ဖေတဲ့ဆေးရသိအရေးကြီးနေတယ်ကွာဝင်လာ။ဟာဟဲ့။မင်းဒါပြောမင်းနဲ့။မင်းနဲ့ငါနဲ့အချုံးငချင်းနေ။အဲ့တော့မင်းဖေတဲ့ဆေးအားလုံးငါတောင်းကြည့်တော့ကွာ။ဟင်ငါဖေတဲ့ဆေးအားလုံးမင်းတောင်းယူရတာ။ဟေး။လုံးဝဖြစ်နေတယ်မဟုတ်ဘူးကွာလို့။မင်းဖြစ်ပါလေလာစမ်းပါ။လုံးဝဖြစ်နေတယ်မဟုတ်ဘူး။လာစမ်းပါ။ငါလည်းလိုက်ချင်နေရကြာပြီကွာ။ဟာ回来！好，我别过来了。好，走，这报应了哈，对吧？我别过来了。
လုံးပြောမယ် ဟုတ်ပဲခေါ်လာလေ ဟိုတယ်လို့လုံးပြောမလဲ ဟုတ်ပဲခေါ်လာလေ ဟိုတယ်တော့ခေါ်လာပဲ ဟင်ရက်ဆိုင် အေး ဟာမင်းရက်ဆိုင်ကခြေကိုက်မဲ့ပုံပဲဟဲ့ အေး တော့ရက်ဆိုင်ဖြစ်တယ်မင်းမျိုးကတောပြီပဲอ่ะ အေးဒီကလိုင်းစမြဥကတိတ်ခွင်တာ ဩချက်ရဲ့ရောင်းနေဆိုင်လားဩကလေးထိုင်ရတာနာဒါ မှုတယ်ထိုင်ပါတော့ငါလုံးဝမရောက်ဘူးကွာမင်းလည်းအောင် ဒီမှာရ လာ ဒီဟိုတယ်ကလိုင်းစမြတိတ်ခွင်တာလားမင်းနာ ဟုတ်လား အေးအေးအတိရှေအေးကအတိရှေ တော့ဝင်လာ ဘာလို့က ဘာလဲဟာအရှိရှိကွာ အော်မင်းကလေ ဘာတော့ဟာ အတိရှေဆိုတာဒီဟိုတယ်မှာပြင်းနေမယ်ကွာ ဟိုတယ်ပိုင်ရှင်းနေမယ် အေး နမေကအရှိရှိ အေးကွာ နမေကအရှိရှိ ဘာဖြစ်လဲမင်း ဟာငါလုံးဝမကြောက်ဘူးကွာဟာငါလုံးဝမကြောက်ဘူး ဟေ့ဒီဟိုတယ်မှာပြင်းတရုတ်လူမျိုးကွာ တရုတ်လူမျိုး အေး နမေကအရှိရှိ အေးဟုတ် နမေအရှိရှိမမေအရှိရှိခေါ်လာပေါ့ ဟေးအတိရှေ 喂喂，比如来哇， ဟေးကောင်အတိရှေငါကွာမြန်စမ်း 喂，比如来哇，啊，喂来， ဟေး 喂吧嘞， ငါတို့ဒီနေ့အရက်တော့ရှင်နေငါ့ကိုရိတ်ပြီးသွား 啊，哇的嘞，才没来嘞，哇的嘞，才没来， ဒီနေ့ဘာနေကိုသမိတာလေ 乌包来嘞，乌包来哇，才没来，我来变了哇，我来闹的嘛 ဟေ，းကောင်အတိရှေလာနန်း 闹的嘛来了。 တရုတ်မှာဥပုံလေးရှိလားကွာ 用哇，比嘛比亚过过来，马来来过过来，我新加过过来嘞。 အကုန်လုံးကိုးကွယ်နေရပဲလား 闹嘞嘛来了，我来变了哇，变了。 ဟေးကောင်အတိရှေငါမှဧည့်တယ်ပါလေကွာ 哇哎嘞，啊，加给了我来了，一要么来了，我来了，我什么一到的不上被中过来，不敢过来。 ဟာအကြမ်းမှန်ကိုဝေးရော 他们修啊，我来变了，他们修啊， ဘာချက်ပြောနေ 修啊， ဟေးအောင်အတိရှေမင်းငါ့ကိုအရိတ်မလို့လား 他们修我来，我路路都嘛来我来没，我马上叫来我来没，七杀几把我来没， ဟေးကောင်စင်းသားကြည်စမ်းမှာဘယ်နဲ့ချီးသားကြည့်ရ 闹嘞嘛来我来， ဟေးအောင်အတိရှေ 我来， မင်းငါ့ကိုအရိတ်ဝေးရင်မင်းကမိချိုဓာတ်ထုတ်တယ်နားလား 我没嘛没修，打来拖没， ဟေး 我来了没，今年时间没过来了没，七下给那进哪家嘞， အေးကိုလိုက်တာ 七杀几把我来。 တော်ပါတော့ဟေးမင်းကမိချိုမသေးသေးရင်ပေါက်သွား 啊，我来没阿姨出来了，我来了没录了没阿姨出来没。回来， ဟေးဟာ ဟာဟေ့မင်းရက်ကနဲလိုက်တာ 一来一公没，一来一公没， အကုန်မဲနင်းပဲဤကုန်မဲလား 一来起来嘞，一来一公没嘞。 ဟာသိရဲ့မင်းရက်ကရေအတိုင်းပါပဲလား 家里也了也包，大姨妈也包。 哎呀弟弟လာ 来，没呀没，哎没小耶，喂没小，哇跑回来了嘿，我家的乖。没小耶，哇跑回来了，我家的乖。哇不来了喂，没说，咱那家路都要来了嘿，找一的乖。 哎呀弟弟回来， မင်းဘာနေမှရလဲ 我家的乖呢，找一的乖嘞。 မင်းမလေးငါတို့ကမစားဘူးမနဲ့ သွားလာယူ 俺说的，没说耶，没啥了嘞，没弄来了嘿。 哎呀弟弟回来没把啥么嘞？ မင်းငါ့ကိုနေရွက်တော့ဝေး 哪个都会。啊呀嘞，回来呀。 ဟာဟာယူဟာ 弟弟弟弟回来。 ဟုတ်လားကွာ 你叫来嘞，哪个都会嘞。 အာဟေ့ 你叫来嘞，没事干没家，七杀几的马回来。 ဟေ့弟弟 ဒီလာကြည့်တာမှာနင်းပဲချီတာကြည့်ရမှာလားဒီလာကြည့်တာမှာ 哪个都会做。 ဟေ့ငါပြောတာအဲ့ဒါမဟုတ်ကွာ 把来回来。 ငါကမင်းကိုဝက်နဲ့တော့ခိုင်းတာ 叫来哇，我这把你们叫呢，没说把来回来。 ဘာတော့ကားလေ 哇，我咋没咋我啊？ ဝတ်သားမစားဘူး တယောက်ကဝတ်သားမထားဘူးလား 要么哇，搬几丢。 ပန်းနေရင်ပါ 搬几没有啦，几没啦。 ဟေးဟေး 那不要过过来，慢点来过过来。 ဘာလဲကွာမင်းဟုတ်တယ် 一来一来回去。 အဲ့အောင်သိချေ 回来， မင်းငါ့ကိုမကြည့်ရတော့ဝေး 谢谢了没？把啥么嘞？ အသိတော်ဝေး 哦，一对脚。 အသိတော် 哎，一对脚。 ဟေ့သိတော်လို့ပြောနေ 回来叫来，一对脚嘞，我叫来，一对脚嘞，一对脚嘞。 ဟာအေး
မင်းပြောတဲ့သိလို့ပါ ဟာဝင်လာမင်းအိုက်ထိုးလာတော့မင်းမေလို့လာမင်းအိုက်ထိုးလိုက်မင်းဟာဝင်လာဟေးဝါဆိုင်ရောင်းလို့ကောင်းတယ်ဒေဝမရှိတော့ဘူးရောင်းဖို့ဒေဝမရှိတော့ဝင်လာရှိတော့ဒေဝမရှိတော့ဝင်လာကြာတော့အိုက်ထိုးလာဝင်လာနေမင်းမေလို့လာမင်းအိုက်ထိုးလိုက်ဒေဝပြန်ထိုးလိုက်ဟဲ့ဘယ်ရကြလဲဒေဝအေးအောင်မှာခွေးရလိမ့်မယ်ခွေးရနေပြီးတော့မှဝါမသေးပါနဲ့ကြောက်ခဲ့မယ်လို့ပေးကြောပါညစ်ပတ်နေမရနဲ့ဝင်လာမရှိဝင်လာဦးတော့နော်ညာလေးတော့ဝင်ခဏလေးတော့ဝတ်တယ်မှာအေးရမယ်တောက်တော့ဝီလိုမဖြစ်လိုက်လို့ဝီလိုမဖြစ်လိုက်ကွာမိမမရှိว่าအဲ့လေလေကြလို့သွားမယ်လို့သွားမယ်ဟဲ့ကောလို့သွားမယ်ပြောလေတွေ့လားဟုတ်ကဲ့ဟေးတိကျအေးဝင်လာဒါမှလည်းကွာအဲ့တူလေဟင်အဲ့တူလေဟာအသိကြီးမင်းတူနဲ့မင်းပကံနဲ့ဝမ်းဆက်ပါလားဟာကြည့်ရတယ်အဲ့ဒါတူလေချင်းချောင်းတွေခုံးတာလို့နော်လေတို့မဆိုအောင်တိကျငါမှအရက်ကောရက်ထိုက်ပြီဟာမကြည့်တော့ဝင်လာအေးကုန်မယ်ကုန်မယ်အေးကုန်မယ်ကုန်အဲ့ဒါအေးကုန်မှမရှိတော့ဘူးမင်းပြနေငါ့ကိုဝအောင်လားအဲ့ဒါအေးကုန်မယ်ဝင်လာအဲ့ဒါမရှိတော့နောက်လည်းမလာလဲတော့ပြန်တော့တိကျတောင်းတော့ဟာမရှိတော့တိကျငါ့ကိုလိမ့်ရလားကွာမလာတော့လည်းဝင်လာအဲ့မချိစားကြည့်သားမှဝင်လာရဲ့သေးတာကြည့်သားမမင်းမကြီးစားကြည့်တာသူ့ဟိုတယ်ဟိုတယ်အကြီးကြီးပဲလိမ့်သွေးနေတာမင်းတိုင်တော့ခွက်တော့ကွာမရှိပါဘူးလေကွာမလာပြောပါလေဝင်လာရဲ့မင်းလည်းမင်းငါ့ကိုလိမ့်ရလားဟဲ့အောင်နေဟေးအတိကျအိမ်ထဲမှာအရင်ကျေသွားဘယ်လိုရရက်ကိုပုံပဲပုံကြိုက်ရဟဲ့အောင်စားတယ်ဟဲ့အောင်ပုံရွက်ဟဲ့အောင်စားတယ်အပုံရွက်လားဟဲ့အောင်စားတယ်ဟုတ်ကဲ့ဟေးအတက်တော့ဟေးလာလားအောင်စားတယ်မင်းဒါဘယ်တွေ့လဲမင်းမိမမိချိုကလေးရောက်ကြလေကွာကွာမိမမိချိုတဲ့အဲ့တဲ့ကလေးရောက်ကဟေးဟာအဲ့ဒါအရက်တယ်မဟုတ်အဲ့ဒါသေးတယ်ဟဲ့ဘာလဲကွာမင်းရင်းနဲ့သိတယ်မသိလားကွာကာလာရေးတူတာပဲသိလေကွာရသားဟာမောင်ကွာပါတယ်ဘာကြောင့်လဲဒီခေါ်လာအကြောင်းကြည့်ရကွာဘာကြောင့်လဲမင်းနဲ့ကဆွနေရလို့ဟာဘာလို့ဆွနေမှာလဲကွာမင်းနဲ့โอเคမနဲ့ဖြစ်နေမှာအေးငါလည်းโอเคမနဲ့ကြိုက်အဲ့ဒါဘာဖြစ်ငါလည်းโอเคမကိုတစ်ခါကြိုက်ရင်ကွာဟင်အဲ့တော့ကွာမင်းကရုပ်ချောတဲ့အပြောကောင်းတဲ့ပတ်သက်ရှိတယ်โอเคမငါ့ကိုရှောင်ပေးစမ်းโอเคမကိုရှောင်ပေးစမ်းအေးရောက်လုံးဝဖြစ်နိုင်တာဘာလို့ဖြစ်မလဲဘယ်လိုလုံးဝမင်းဒီလိုကိုခေါင်းရပါတယ်ဘာလဲကိုချစ်ဆိုကိုရှောင်ပေးရမယ်လုံးဝတည်တယ်ဟာငါ့ကိုရှောင်ပေးလိုက်ရကိုဘာလို့ရှောင်လဲရှောင်ပေးကွာဟာရာလာအစ်ကကြိုက်ကုန်နေတော့ရတာအေးငါဒီခေါ်လာအဲ့တဲ့နောက်ရှင်းဖို့ကွာအဓိကကမင်းโอเคမအောင်ရှောင်ပေးရှောင်ပေးကွာရှောင်ပေးကြောက်မင်းငါတငယ်ချင်းနဲ့အေးဆေးပြောမင်းလက်မခံဘူးငါဘူးပါအေးမင်းကိုဒီလောကမထောက်ရအောင်တော့ဝဲဒီပြောင်းရအောင်အိုးဒီယောရသားအောင်ကြတယ်အသိစေမင်းဝေးလိုက်လာတော့ဟာအောင်စားတယ်အေးအောင်စားတယ်ဘယ်လိုဖြစ်လဲအောင်မင်းတွေ့မလားငါရဲ့တကယ်အောင်ကြတယ်ကိုရာသားတို့တွေ့မလားရာသားသားလည်းတို့လေဟုတ်ပါလေမင်းတို့လားအေးမင်းတို့လားဝါမြင်နေငါထိုးရမင်းတို့လားဝါမြင်နေမထိုးဘူးသိတယ်ဒီလိုထိုးလာလေဝါမြင်ပါလေမထိုးဘူးကွာဒီလိုလေဝါမင်းတို့လေမင်းဟိုကောင်မကြီးကရာသားလေးဒီလိုလေးရှောင်နေလေသိတယ်ဝါမြင်မင်းတို့လားငါမထိုးရဒီလေဝါလေဒီနေရာလေးရတယ်ပြောလေဒီလိုလေးကြည့်နေတာမင်းတို့ဟေးငါထိုးတာကွာအဲ့ဒါမင်းတို့လားမင်းခဏတော့ထောင်ကြကြောက်ထူတော့ကွာအေးအောင်သိရှိမင်းဘာမှမရှင်းနဲ့ငါ့ရဲတော့ခေါ်မယ်ဟာကိုလည်းရဲမခေါ်လဲဘာဖြစ်လဲကွာဝါဆိုင်ကလိုင်းစင်းရတာဟုတ်ဘူးလိုင်းစင်းမရသေးဘူးနားရမှုနဲ့ဖွင့်ထားတာနားလည်းဖွင့်ထားတာဟေးမင်းဆိုင်လိုင်းစင်းတော့တဲ့ငါနားမလဲဘူးဒီမှာသိရှိငါဒီနေ့အမှုတွေအများကြီးကျူးလွန်ခဲ့ပြီပါလေလို့လေရသားရင်ကိုငါတရက်တယ်ရသားဖေကိုငါတနက်ပြစ်တယ်ငါလည်းချင်းအောင်ကျော်တင်ကိုငါဓာတ်ထိုးတွေ့မလားရသားလို့ရင်ကိုဒီမြတ်တိုက်တယ်ရသားဖေကိုဒီမြတ်တိုက်ပြစ်တယ်အောင်ကျော်တင်ကိုဓာတ်လည်းထိုးတယ်သုံးမှုထောင်ကြလို့တောင်ကြီးမှာတော့ကြောက်ထူတော့ကွာအဲ့ကောင်သိရှိမင်းဘာမှမရှိနဲ့
ဒီအမှုတွေအားလုံးကငါလွတ်အောင်ရသောက်ငါကြောက်တော့ ဒီလိုလို့ ဟုတ်ရဲတော့ခေါ်မယ်ရဲခွာလို့ဒီလူတက်မှုကမင်းတိုင်းပြီးတော့မြို့လာမေးလိုက်အောင်ကျော်တင်းကိုဘလူဓာတ်ထိုးဆိုရင်မင်းပြောပါကရထိုးပြောရသာရသာဝါဆိုင်ခဏခဏမလာဘူးဝင်လိုက်ရဝါဆိုင်ကိုခဏခဏလာလေရဲလာတယ်မေးလေဘီလူဓာတ်လည်းထိုးလေလိုတဲ့နာမည်ပြောလိုက်မှဝင်လိုက်ထိုးလေဒါပဲပေါ့ဝင်လိုက်ရမှာပဲအလွတ်ရလေကွာဟိုကောင်မေးလေအဓိကဟာမေးမှတ်တာရသာဝင်လိုက်အေးရသာလေရစာမှတ်ပြီလားမင်းဘယ်မှာနော်ငါ့ပြန်လာမယ်ငါပြန်လို့မင်းမရှိဆိုရင်မင်းရောမင်းမကျော်ဓာတ်ဆိုတော့နားလားဟောမိမမရှိဓာတ်လည်းထိုးမယ်အေးရှင်မြရှင်မခွဲလင်တော့ဝင်လိုက်မင်းရှစ်ချကင်းတာရှင်းနာကြရှစ်စားကြည့်ပါလားဟဲ့တော့ဒီရောက်တဲ့ချီးရကျွေးနေတာပဲမင်းဖဲသွားတဲ့ငါ့ပြန်လာမယ်နော်ကြားမိသားဝင်လိုက်ရဲခေါ်လာလို့ရဲမင်းတို့ဘီလူဓာတ်လည်းထိုးလေဆိုရင်ရသာထိုးလေလို့ပြောနော်ဝါတော့မဟုတ်လားမပြောဘူးကွာအော်ရေးတော့ရေးပြန်လန့်ဒီကိစ္စမှာမင်းတို့ဘလို့ဖြစ်ကြတာမဟုတ်လားဘလို့ဖြစ်ကြတာလဲအေးဘလို့ဖြစ်ကြတာလို့ရေးကျွန်တော်ရဲ့တငါချင်းအောင်ကျော်တင်းကိုရထားထိုးရပါတယ်ကျွန်တော်ရဲ့မြင့်မြင့်တက်တွေကတော့အသိရှိပါတယ်ကျွန်တော်ရဲ့မြင့်မြင့်တက်တွေအသိရှိပါအသိရှိဟုတ်အသိရှိအဲ့မင်းတို့ဟာခေါ်စမ်းမကွာအသိရှိဟဲ့သိရှိဟဲ့ဘယ်နေရလဲပြေးတာမင်းဒီလိုကြီးဆွဲထားတာမင်းတော်ရှိသေးကွာရဲပြင်းကိုလန့်လားငါလန့်တာငါလန့်တာရေးကျွန်တော်ရဲ့မြင့်တက်လေသိကြပါအရှိရှိဆိုတာယောက်ျားကြီးပဲယောက်ျားကောင်းဝင်ကြီးဝေးထားတယ်ဒီမှုကမင်းဆိုင်မှာဖြစ်တယ်အဲ့တော့မင်းသိသမျှမြင်သမျှကိုတလုံးမကြအကုန်ရှောက်ပြောစမ်းပြောလိုက်ဒီကလေးဝါဆိုင်ကိုဝင်လိုက်လာလေခင်ဗျဟုတ်ပြီဝင်လိုက်လာလေပြီးတော့အောင်ရှော့တင်လာလေပြီးတော့ရာစာလာလေအီးရတော့လေပြီးဝေးလို့ဖြစ်လေခင်ဗျဘာလို့ဝီလုံးလို့ဖြစ်ဝေးလို့ဖြစ်လေခင်ဗျအဲ့လေရှင်းလေးပြောတော့မဘာဖြစ်တာလဲဟိုက်ဘောင်းလာလဲကွာရအဲ့လိုရံဖြစ်လေခင်ဗျရံဖြစ်တယ်ဆိုရင်လည်းပြီးတာပါပဲကွာအဲ့လိုရံပြီးတော့ဓာတ်လေဒီလိုထိုးလားအဲ့ဒါဘယ်သူကထိုးတာအဲ့ဒါဘီလူထိုးလေမှတ်ဘယ်သူထိုးလဲအဲ့ဒါဘီလူထိုးဘယ်သူထိုးတယ်လဲချက်ကြီးရဲ့ကွာသိလို့ချက်ကြီးရဲ့ဘီဇက်ကလည်းပြောလို့မဖြစ်ဘူးချက်ကြီးရဲ့ပြောထွက်အောင်ပြောသမှာသိလေတော့ချက်ကြီးရဲ့ယူလီဖောင်းလေးဝါကိုခဏချုပ်ပေးသမှာဆရာကြီးရဲ့ဘာလို့ဒီယူလီဖောင်းလေးဝစ်ပြီးတော့တရားခံအောင်ဒီလိုလက်ဆွဲပြခြင်းလို့ဘယ်လိုဟာအားလေတော့ကျိုင်းတဘောပြောကျိုင်းသဘောပြောဆရာကြီးအားလေလို့မလေးငါလည်းအဲ့ဒီလိုလက်ဆွဲပြခြင်းတာကွာချီစားကြည့်သားမှာအားလေမင်းအမှုစေရလားဘီလူထိုးတယ်ဘယ်သူထိုးတယ်လဲရေးဒီကောင်ဖောင်းသူရေးရအဲ့တော့အချိန်နှောင်းရင်လိုက်မယ်ဟုတ်ပြီဈာတ်တော့ကိုဆက်လိုက်တယ်ရေးအခုလိုက်ရနော်တောင်းသူ့စစ်ဆက်လိုက်ဟုတ်ဒီကဒီကျေမင်းဘာမှမကြားလားမင်းသိတာကိုမင်းပြောသားဒီကလေးဟိုဆိုင်ကိုဝင်လိုက်လာလေခင်ဗျပြီးတော့အောင်ချောတင်လာလေပြီးတော့ရာစာလာလေအီးရတောက်ဝီလို့ဖြစ်ရံဖြစ်ကြဟောအေးအဲ့လိုရံဖြစ်ဓာတ်လေဒီလိုထိုးလားအဲ့ဒါဘယ်သူကထိုးရ
အဲ့လားဘီလူထိုးတယ်မှတ် ဘသူထောတယ်လေ ဟေးစီကေ လာပါခင်ဗျာလာပါခင်ဗျာ ဩရဲစိတ်နေတယ်ဟဲ့အတွက်ဈေးသွားဝယ်လိုက်တာမနေ့တကအထွက်သွားလိုက်တာခုချိန်ဒီပြန်လာတော့ဘယ်အနေနာတော့လိုက်နေလဲမသိဘူး Oh my father Oh my father What ဘယ်လိုဖြစ်လာလဲက မျက်စိရောဝင်နေအဖေ ဟာဘယ်လိုဖြစ် အ လဲ ဖေတို့ဈေးကောင်းဝင်လာလေ ဘာမှလည်းသိ စေးမရမနဲ့လမ်းမှာတားတင်ငယ်ချင်းဝင်းနေတယ်တူလားတားတင်ငယ်ချင်းဝင်းနေတယ်တူလေဝင်းနေတောက်အစီရှည်တို့စိုက်ုံခေါ်ရတာပြီ ဟာ အစီရှည်လေအစီရှည်တို့စိုက်ုံခေါ်ရတာအစီရှည်တို့ဆိုင်နေရော်လေတားတင်ငယ်ချင်းဝင်းနေတယ်ပြဿနာတက်လာ ဘာပြဿနာတက်ခဲ့တာ ရန်ဖြစ်တာရန်လည်းပြောဝင်းနေတောက်အရင်ပိတ်တာဒါပိတ်ရပြောတောက်မို့ထိလေထိပေါ်တော့တောက်ဓမြောင်ကြီးနဲ့ဒီလိုတမတာဘိုက်ကိုဝင်းနေဓမြောင်ကြီးကျွဆိုအောင်ဘိုက်ကိုတမတာကျွဆိုတမတာတားမို့အသာလေးတိမ့်ပေးတာလေအနောက်ကချုပ်ထားတဲ့အော်တိုဘိုက်တော့ကျွဆိုဝင်ဝါရောဓမြောင်ကြီးကကျွဆိုဝင်ဝါရောဝင်ဝါကြီးအော်တိုတစ်ခါလေးရှော့သွားပြီ ဘယ်ဘက်ကိုရှော့သွားတာ ဟိုဘက်ကိုရွေ့သွားဩဘယ်မှာအော်တိုတစ်သေသွားတာဝင်းလိုက်တော့သေသွားပြီအဲ့တော့ဝင်းလိုက်ရမို့တားတဲ့ဆိုတောင်းဆွဆွဲနေ ဩတာလူကလေးမောင်ရတာနမရတာ တားဆိုလဲလုံတော့ပါဗျာ တာလူကလေးတကယ်မတတ်ဘူးမလား ဟာမေတာတူဝမတာဘူးတာတူဝမလူဝမတာဘူးအဲ့ဝင်းလိုက်ရတားတဲ့ဆိုတောင်းဆွဆွဲနေတယ် ဟုတ်လား အဲ့ဒါ emergency kit ဖြစ်နေတယ်ဟေး emergency kit ဖြစ်နေတယ်ဟေး emergency kit kit ဖြစ်နေတယ် အဖေသိပြီအဖေသိ emergency တော်ပြီ ဟေးတာတော့တိတ်နေတယ် ဘယ်ကနေအဖေတရားလုံးရှိတယ် ပါလေဖေမရဘူး အဖေတရားလုံးရှိတယ်ကွာတာလူလေးမောင်ရတာ ရှာကြီးလူလေး တာ ဘာဖြစ်တာ ရှာကြီးတာရစာလာ လာတယ် ဟာအားလေမီလာဘူးလို့ပြောမီလာဘူးလို့အားလေရှာကြီးတာရစာကိုဘီလူလာမေမေလာဆိုမီလာဘူးလို့ ဘာဖြစ်လို့လဲ မီလာဘူးပဲပြောဘီလူမေမေလာဆိုမီလာဘူးပဲပြော ချမ်းသာတို့ပြော မီလာဘူးလေကြမ်းမလိုက်မီလာဘူးလေ ဟဲ့စီကေမင်းဦးမင်းလေ ခွာမဲလာလေမီလာဘူးလေ တော်ကြီးကောင်းပဲ ရမ်းရမ်းတော့ရဲကခုနလနဲ့မွေးထားတာ ခွာမဲလာမီလာဘူးလေ နေရာကရှင်းနေလိုက် ဘယ်လိုဒီရောက်ဒီမှုကမင်းဆိုင်မှာဖြစ်တဲ့အတွက်အမှုမှမပေါ်မချင်းမင်းဒုနဲ့လျှောက်လိုက်ရ ရှာကြီးအမှုမပေါ်မချင်းဝတ်လိုက်ရမယ်ဒီဝမိမမရှိမိုးတက်လေရောပေါ့ ကတိကတမှုတဲ့ ပက်လက်လုံးမလဲ ဘယ်နဲ့လုံးမလဲမင်းမမော်တဲ့အောင်မကလို့မြက်ပေါက်ကွာဟာရဲမှုလေးတို့ပါလားဟိုဥယျာဉ်ဘာကိစ္စများအရေးကြီးရှိလို့ပါလဲခင်ဗျာဒီလိုပါဦးဟိုဥသာရာသာဒီအစီအစီရှိဟိုတည်းမှာလူတောက်မှုဖြစ်တော့ဟောဟုတ်ကဲ့ပါအဲ့ဒါဒီဘာဖြစ်နေလဲဒီလက်က အင်းနာဘောကမွေးလေးနဲ့တွေ့လို့ အာမဲ မွေးလေးဒီလိုလေး အဲ့ဒါဘာမွေးလဲ လီမွေးလေး လင်းမွေလည်းမဟုတ်ဘာမွေလည်းမဟုတ်ဒီလိုပါရဲမှုလေးရဲ့ဦးကဦးသားမောင်ရစာကိုဟိုမနေ့တည်းကသေးသွားဝယ်ကြီးလို့ခဲလိုက်တာဒီကလေးမနေ့တည်းကထွက်သွားလိုက်တာဟိုအခုချိန်ကြီးကိုပြန်ရောက်သေးပါဘူးဦးသားမလာတာသေးကြတယ်သိကြပါလေခင်ဗျာကောင်းပြီဟိုလာလို့ရှိရင်တော့ကျွန်တော်တို့စီကိုတောင်းကြပြီဟုတ်ကဲ့ပါနော်ဘယ်လိုဖြစ်ဒီမှာအမှုစစ်ရမှာလားမင်းနဲ့ထိုင်ကြည့်နေရ ဒီပါနဲ့ ဟုတ်ကဲ့ကြောင်းကြလိုက်ပါဒါပေမဲ့ကျွန်တော်တော့မခင်ဗျာဟိုကျေးဇူးပါဟိုကြီးဟေးရဲကြီးပြောကြားတယ်မလား ကြားလားပဲ ခမည်းသားအေးသေးဖန်းခိုင်မှုပေါ့မယ်ရဲဖန်းလို့မိမှုကျင်သားတယ်လား ဒါမင်းလုံးမပေါ့ဘူးရဲတွေလောက်တာ ဒီပါနော်အေးကောင်သိချိလိုက်ခဲ့ တိတ်ကြက်လာရှာလိုက်ကောင် ဒီပုံလေးလာတိုးနေဒုက္ခဟိုက်လောက်မောင်ရင်နာမည်ဘယ်လိုခေါ်လဲ အစီရှဲတဲ့ အသိရှိတယ်ဒီတော့မဟုတ်ဒီကိစ္စတွေကဘယ်မှာဖြစ်တာလဲ ဝါစင်မဖြစ်လားတကယ်ဝါစင်မဖြစ်လား ဒါဆိုရင်မောင်ရင်အားလုံးသိမှာပေါ့ တိလေလေ သိရင်ဦးကိုတစ်ခုမကြအကုန်ပြန်ပြောပြတယ် ဒီကလေးဝါစင်ကိုဝင်းလိုက်လာလေခင်ဗျဝင်းလိုက်လာလေပြီးတော့အောင်ရှော့တင်လာလေပြီးတော့ရဆာလာလေအေးရတောက်လေအေးရတောက်ဝီလိုဖြစ်လေခင်ဗျ ဟာဝီလိုဆိုဘာဖြစ်တာလဲ ဝီလိုဖြစ်လေခင်ဗျ အဲ့ဝီလိုမသိလို့မင်း ဟေးဟာပြီးတော့ရဖြစ်လေခင်ဗျ ဩရံဖြစ်တာလား ပြီးတော့ရဖြစ်လား
အဲ့လိုရံပြဒါလေဒီလိုထိုးလားအဲ့လိုထိုးလား ဒါနဲ့ဘသူကထိုးရလဲ ဒီလိုထိုးလိုက်မှတ် ဟေးဘသူကထိုးရလဲ ဒီလိုထိုးလာလဲချိုးလို့ဟာလာလိုက်ခင်ဗျာ ဟဲ့စစ်ကြောက်ပါလေစစ်ကြော အောင်ပြီ ဟဲ့ ဟေး ဘာရောက်နေတာလဲဖေ တရားပါလားဒါပါလေ အဲ့ဒါဈေးကြိုက်တာမို့ဖေ အဲ့ဒီဈေးညိတ်တောင်ကဈေးမြင့်နဲ့အဖေတလုံးနဲ့သမီးတိုးလိုက်အဲ့ဒါလေးကလိုတိုင်းရညင်းတယ်မို့လားဒီရောက်လာအောင်ပေါက်နေတာငါသမီးကိုဆွဲကြိုးလုပ်ပေးမယ် ဖေကသမီးကိုဆွဲကြလို့ပေးမယ် အေး အဲ့ဒါဆိုအဖေကလုံးမှာရွှေဘလောက်ပါရော ခွေနည်းနည်းပဲရော လောက်သားရောရမှာလေ သူက3ကြသားဆိုတော့ဟိုက29ကြသားရောဒါကြောင့်အရင်မမီလို့ကဲကြားမကျင်းတဲ့သနေသမီးတောင်းတဲ့ ဟိုအဖေတောင်းမတက်ချင်ဘူး တောင်းတဲ့ တောင်းမတက်ချင်ဘူး တောင်းတဲ့ 我找不到那毛子嘛。 ဒီဝေးကြထောင်တောင်းမတက်နိုင်ဘူးဟာစိတ်ညစ်လိုက်တာဒါငါသမီးကိုပြအပေါ်မောကြည့်လားဟုတ်လားဟိုနတ်ပြည်6တက်မြမပြည်20ဟုတ်လား ဟုတ်တာဗောအဖေ အမတွေ့လား တွေ့တာဗောအဖေ ဟေး ဟိုနတ်သမီးတွေစုပြီးတော့ထိုင်းနေကြတယ်နော် အေးထိုင်တာမဟုတ်ဘူးအဲ့ဒါစုပြီးတော့ပေးပေါင်နေတာအောင်းလို့ကြည့်လားငရဲကြီးတာဟောပါတွေ့လားတိမုတ်တွေနဲ့သူလွှတ်တွေနဲ့တိုက် အဖေ ဟေး ဟိုငရဲကြီးတယ်ဆိုတာအဲ့ဒါကိုခေါ်တာ အေးကြောက်မကောင်းလေသူများတဲ့တတ်တာအဲ့ဒါကဲဘာမှပြောမနေနဲ့ငါသမီးတက်သားမတက်နိုင်ဘူးလား တက်နိုင်ဖေ မတက်နိုင်ဒီမှာထားပြခဲ့မယ်ငါတော့ ဟိုသမီးတယောက်တည်းကိုဒီတော့ရမှာထားတယ်မလားဖေ မိန်းကလေးပဲဘာဖြစ်လဲနေပေါ့ အော်လို့ပါလေသမီးမနေရဘူး အော်ဟုတ်တာပဲမှားတော့တယ် sorry ဟဲ့ကဲငါသမီးကြောက်ပြောင်းလုပ်ပြခဲ့ အဖေကသမီးကိုကြောက်ပြောလို့ပဲ အေး ဆောက်မှလည်းပြောပါအဖေအရက်တည်းကပြောနေကြတာနင့်ဖေရတဲ့ဘေးဒီဆရာရောမော်ဆရာရောနဲ့ပေါ်ပေါ်ကြီးကိုပြောနေကြတာဖေ အယူပြောင်ပြောင်ပေါ်ပြောင်ပြောင်အနိုင်ပြောင်ပြောင်ပြောချင်တာပြောပါစေတနေ့ကျပြောတဲ့လူတွေငါ့အောင်ရောက်လာမယ်ဘာမှရှာမချင်နဲ့ဒီမဲ့လေဟမ်အိုးဒါနုမဲ့မနနုမဲ့တဲ့နုမဲ့ဟုံနုမဲ့ကြပရတန်လျောင်ခွက်လျောင်မလိုက်မိုးလိုက်မယ်ဖွာကြောက်ရုပ်ကြီးဟာသမီးဟာတယ်ဘယ်လိုသမီး အဖေ အေး နေရတယ်ဖေ အေးဟုတ်သားပဲဟမ်မမြင်အောင်ပြောမှာအဲ့ဒါဟမ်းမပါလို့ဒီတာအိုးဒါနုမဲ့မနုမဲ့တကယ်နုမဲ့ကျမရတန်ညောင်ခွက်ညောင်မလိုက်မုတ်လိုက်မယ်ဟွာကြောက်ရုပ်ကြီးဒါငါသမီးကိုကိုင်းတဲ့လူတိုင်းကြောက်ရုပ်ဖြစ်ပါစေငါသမီးလေးအလှသားဒါဖိုင်းမလို့ပကွာလိုက်တာလေဟုတ်လားတယောက်တည်းကွာဒိတ်တယ်ကြီးလေဟာမတ်တက်ရကြီးများအိတ်တော်နေတာအောင်လေဟာချစ်မင်းရတယ်မဟုတ်စိတ်ကိုးနေတယ်ဒိတ်လည်းမကြည့်ပါဘူးဘယ်သူလဲမှတ်တယ်ရာဇာဟုတ်ကွာဟဲ့ရာဇဝဲဖေးဆိုတာပြင်းမလို့ပါဘူးကွာဟိုဟာကြီးပါလားဟိုတဏ္ဍာလမ်းမဟုတ်ကဲဟာဟဲ့ရာဇာအမဒါဘင်းကြီးဆိုင်နေတယ်အမအေးဟဲ့ရာဇာဟုတ်ဗျာရာဇာရေးရပြီရေးအဲကောင်ရုံးဟောရေးချိန်ကြတယ်ဟောခေါ်ရေးဟဲ့ဘာဖြစ်နေလဲဗျခင်ဗျားလေတရားခံပြီးခေါ်ရလေဗျခင်ဗျားလေချိန်ကြကောင်းခေါ်ရ
ကြောက်ဟမ်ဂျိမ်းဟာရတာကောင်းတော့ချိတ်လူပြည့်ဖေးဟေးသိနေနေရတယ်လားအလုံးကုန်ရတယ်လာပေါ့မယ်လားကြမ်းမယ်လားဖေးဟေးဟိုအဲ့ဒါလေသမီးချက်သူကိုရတာဆိုတာပဲဖေးခုလည်းလူပြအောင်ကြားလို့ပြပါလို့လူပြည့်သမီးယူမယ်ယူမှာပေါ့ဖေးတော်ပြီလုံးမပေးဘူးလုံးမပေးဘူးဖေးလုံးပေးပါတက်ကြောင်လည်းလုံးပေးအောင်မယ်ငါသမီးလည်းယူအောင်မယ်ခက်တယ်ဟာလူပြည့်โอเคပါအချစ်အော်ချစ်ဟုတ်ချစ်ဆိုလိုက်မင်းခွေးချစ်မှာဖက်တာဟာဖေးအဖဟာဒါတွေကဘာဖြစ်နေကြလဲကြောက်ရုပ်တွေအေးဒီကြောက်ရက်နေပြတ်ထားတယ်လို့ပဲနော်ဖေးအနောက်ကဟာရက်လေလုံစီနေပါလားဟာဘာရဲ့အဲ့ဒါဆိုဒီတိုင်းထားလိုက်လူပြောက်ပြန်မလုပ်ပေးရတော့ဘာဖြစ်လို့လဲမဟုတ်လာပြည့်မဲ့ပါရိုက်လိုက်လူပြည့်ပြောဆရာကြီးနဲ့ကတော့မလေးလာလမ်းမှာဘယ်လောက်ပဲအချိန်ပြင်းရလားဘုရားကြီးကနေပြန်လာခဲ့တာမလေးရှားသားလို့ပဲပြေးလို့အဲ့ဒီပဲသွားပြီရှားသားလို့ဟုတ်ကဲ့အများလိုက်မှဖြစ်မှာဟုတ်ကဲ့ဘာလဲဗျတနတ်လားအော်ဝကြီးဆရာမသိအောင်လို့ဟိုရှားသားလို့လူသားမှုဖြစ်တယ်အများလိုက်မှလိုက်လူပြည့်ဘုန်းကလူဝင်သွားပြီဟုတ်တော့လက်နေဘာဖြစ်နေကြီးလဲမောင်ပါရဲ့တယောက်တည်းရင်းကခိုင်းကြတာဘာရင်းကခိုင်းတယ်မတူပါရဲ့ဟာနဲ့တူဒီကောင်းကုန်ကြည့်တယ်တင်းလေးမှလည်းမိုးလိုပါအောင်နဲ့ဒီမဲ့လုံးဝညောင်းတယ်ဘယ်ကလဲကွာဘယ်ကနေအတန်ပေးနေလဲအရင်ကအတန်ထွက်တယ်ဟုတ်ပါဒီကြီးကရိန်းရတယ်တော့လေအဲ့ဒီပဲသွားပြီကြာသားတက်ခမ်းပါရဲ့အဲ့တော့ဒီကောင်ကအလုပ်ပေးမြောက်တော့တိုင်းဝင်နော်ဘာအဲ့ကောင်ကိုဘာလို့ရေးထားလိုက်မလိုက်ရှုပ်နေနော်မသွားမလားလက်သာကူကပြီးမှန်သားတဲ့မျက်နှာထားပြခဲ့မယ်ဒီလိုပဲကြာစကီမီးရလေဘာလဲအဲ့လိုမလို့လေဒီမှာဝါကြောက်အောင်နေတယ်ချက်ပြည့်လူပြောင်းများလို့ပြောနေမနေလောက်မပြီးကာဒီတိုင်းကြည့်ကောင်းလေအဲ့လိုမလို့လေဒီမှာဝါကြောက်အောင်နေလူပြောင်းများလို့ပြောဆိုမှာပါလူပြည့်အမလူလေပါလားဟဲ့
ယ်လိုဖြစ်တာပြောတာဘယ်လိုဖြစ်တာ ဒီကလေးကွာဆိုင်ကိုဝင်လိုက်လာလဲဝင်လိုက်ပြီးတော့အောင်ချော့တင်လာလဲပြီးတော့ရာစာလာလဲဤရဲ့တော့လဲဤရဲ့တော့ပြီးဝီလိုဖြစ်လဲ ဒီလိုဖြစ်တယ်ပြောပါကွာ ချက်ကြီးကကွာပြောလာချက်ကြီးအစီစားလဲ အေးဖွီအတီလာနဲ့လောက်တော့မ အဲ့ ကော တော့ရန်ပြလာရန်လက်ပြဓာတ်လဲလေအီလိုထိုးလာ ဘသူကတို့လဲ ထိုးလာချက်ကြီးရေဝင်လိုက်ထိုးလာဝင်လိုက်ထိုးလာကိုရာစာထိုးလဲဆိုရာစာကိုလိုက်ဖမ်းလဲချက်ကြီးရေရာစာကိုလိုက်ဖမ်းတော့မိတော့မိနဲ့ဖင်ကတရားရုံမှာတရားစီရင်ချမှာချက်ကြီးရေရာစာကိုလေမြန်မြန်ပြေးပြီးပြောတော့ဒီလူမှမကြောက်လဲလို့အစ်စ်ချက်ရှိလဲလို့ဒီလူမှမကြောက်လဲလို့အစ်စ်ချက်ရှိလဲလို့မြန်မြန်ပြေးပြောတော့ဒီလူမှမကြောက်တယ်လို့အစ်စ်ချက်ရှိလဲလို့မှန်လဲနိုင်ဖြစ်သွားလိမ့်မယ်လို့ ဒါဘောဒါ ဒီ ဘော လူမှမကြောက်တယ်လို့ဒီလူမှမကြောက်တယ် ဘလူမတော့မကြောက်ဘူးပရဲမကိုကြောက်နေတာ မြန်မြန်ပြေးပြောချက်ကြီး အေးကြပြပြေအောင်မ ဒီလိုလေးမှလည်းမသိအဲ့ဒါမှခက်တယ်ရာစာမိတော့မိနဲ့ဖင်ကတရားရုံမှာတရားစီရင်ချမယ်ဒီမှာစကပုံကြီးလေတရားကိုနှက်ဆောင်တယ်နဲ့ဟင်းခုတော့ဟုတ်တော့ဘူးဒီလိုဟုတ်တော့ဘူးတရားကိုအစစ်ချေဆောင်တယ် ကျောင်းကြီးကြီးကြလာပါပြီအားလုံးမဘယ်ထက်လာဟမ် ကျောင်းကြီးရောဆို တရားသူကြီးမင်းကြွလိုက်ပြီညာအဲ့လိုမတ်တဆာအလေးကျရပါ ဟေးဟောနေ ဟာလေ ကွာညောင်းလို့ ဟာဝေးကြီး ကလေးရင်းနေတယ်လို့ခိုင်းရပေါ့ မောင်ရသာဆိုတာဘာလို့လဲဟဲ့ ကျော်ပါတယောက်ကြီး မောင်ဝင်းနိုင်ဆိုတာရော ကျွန်တော်ရောက် မောင်ရသာမင်းမမျက်မြင်သက်သေရှိပါသလားမျက်မြင်သက်သေရှိပါသလား ဟောကျောင်းကြီးမင်းကျွန်တော်ကအတိမျက်မြင်တက်တယ်ရှိပါတယ်ကျောင်းကြီးမင်းကျွန်တော်ရဲ့မျက်မြင်အတိတက်တွေကအသိရှယ်ပါတရားသူကြီးအသိရှယ်အသိရှယ်အသိရှယ် ချက်ကြီးဒီမှာလေဝါလေချက်ကြီးဝါလေဝါလေချက်ကြီး မင်းဟာသိရှိ ဝါနာမည်အသိရှိတဲ့ဝါနာမည်အသိရှိတဲ့အဖေလည်းတရုပ်ပဲလေအမေလည်းတရုပ်ပဲသားလေးကမှဆိုရင်လေချစ်တဲ့သူကစီစီတဲ့စောင်းမြကတဲ့လူကစောက်စီတဲ့ ဟဲ့အသိရှင်မုန်းတဲ့နာမည်ကြီးကိုမပြောပါနဲ့တရားလုံးကမင်းကိုချစ်ပြီးလားချစ်တော်တော့မင်းနဲ့တွေ့မှာပဲသရွေးတင်းကြံကြနေတော့တာပဲကဲသူတို့ကိုအားလုံးကြမ်းကြိမ်ခိုင်းမှာ မောင်ရသားချမ်းကြိုင်မယ်အဲ့ဒါပြင်များကြီးချမ်းမဟုတ်ဘူးဒီအမှုတွေမှန်ကန်စွာစစ်ခါမမီ အစစ်ခံမပြီ မမကန် မကန် စစ်ခါမက အစစ်ခံမှာက ကျန်းစုပါစေသော ကျန်းစစ်ပါစစ်သား မဝဲလိုက်ဒီမှုတွေမှန်ကန်စွာစစ်ခါမမီမမကန်စစ်ခါမကကျန်းစုပါစေသာ ကျန်းစူးပါသေးတာကျင်းပြီ ကျင်းတယ် တိတာ ဟဲ့ကောင်ဟဲ့နေခေါ်နေလား အော်ဝါလား ဟေး အော်ဝါခေါ်ရအောင်မေလားဒီနာနေ ဟ
မီ စိတ်ခံပါမည် မိမမိခံ မကအ စိတ်ခံမှာက စိတ်ခံပါက ကျဆူပါစေသာ ကျန်းစုပါစေလား မာနေတယ်မာနေတယ်မာနေတယ်ပြန်ချိန်ပြန်ချိန်မာနေတယ်မာနေတယ်မာနေတယ်ပြန်ချိန် ကျေရလက်စကေကျေရကျွန်တော်ကျေရလက်စကေ မလို့ချင်ဘူးမာနေတယ်ပြန်ချိန်ပြန်ချိန်ပြန်ချိန်မချိန်ဘူးလားမချိန်တရားသတိပပဲမောင်တိတယ်ဖြစ်တော့မယ်ပြန်ချိန် ကျေရကျေရဘီလူချိန်ပြီးလာပဲလို့ မပြီးဘူးပြန်ချိန် ကျေရကျေ ညီမှုတွင် အေးအမှုလွင် မှန်ကန်စွာ မခန်းစွာ အစိတ်ခံပါမည် အစိတ်ခံမှာမီ မက မိမမိခံ အစိတ်ခံပါက အစိတ်ခံမှာက ကျန်းစုပါစေသာ ကျဆူပါစေသာ ပတိရှိရှင်းလာပါတမှုမပြီးသေးဘူးနောက်တမှုထပ်ဖြစ်ခြင်းလေဟုတ်လားဒေကြနာတော့ခိုင်းမှာဖြစ်တဲ့ကိစ္စဖြစ်နေတယ်အဲ့တော့မင်းသိတဲ့လောက်ကိုအကုန်လုံးလျှောက်ပြောပါ မတရားသူကြီးမခင်ဗျာတရားပါ တရားသူကြီးမင်းခင်ဗျ တရားသူကြီးမခံမြ တရားသူကြီးမင်း ခံမြ လုံးလိုက်မယ်ခင်ဗျမသိမချင်းမတာခင်ဗျဆိုတာခင်လိုက်အမခင်ဗျ တရားသူကြီးမခင်မြ အဲ အမှုပြလေလေဝါစရဝင်းလိုက်လာပါလေခင်ဗျဝင်းလိုက်လာပါပြီးတော့အောင်ချောတင်းနေလာပါလေခင်ဗျပြီးတော့ရစာလဲလာပါလေခင်ဗျအဲ့ဒါလဲအေးရဲ့တောက်ပါလေခင်ဗျအေးရဲ့တောက်ပြီးတော့ဝေးလောဖြစ်ကြပါလေခင်ဗျ ဘာလဲဝီလိုဖြစ်တာ ဝေးလောဖြစ်လေခင်ဗျ ဘာလဲဝီလို ဟိုရံဖြစ်တယ်ဆိုလဲပြီးရောကွာရံဖြစ်ပြီးရော အေးဒါလေပြီးလို့ထိုးလာခင်ဗျ ဘလူကထိုးတာ ပြီးလူထိုးလေပြီးလူထိုးလေ ဘလူထိုးတယ်လေ ဒါတရားရုံးကမင်းမလင်အောင်ပြီအဲဝင်းလိုက်ထိုးလာပါခင်ဗျဝင်းလိုက်ထိုးလာပါခင်ဗျဝင်းလိုက်ထိုးလာပါခင်ဗျ သိတယ် ဝင်းလိုက်ထိုးလာပါခင်ဗျဒါလေးမကလေးမမညာရတာတော့အင်ကိုဒီမြတိုက်တာလဲဝင်းလိုက်မှာပဲခင်ဗျရတာလို့အင်ကိုဒီညတိုက်တာလဲဝင်းလိုက်မှာပဲခင်ဗျဒါလေးမကလေးမမညာရတာရဲ့ဘယ်ကိုတင်းနဲ့ကြည့်တာလဲဝင်းလိုက်မှာပဲခင်ဗျကြာစားရဲ့အပူဒီနန်းနဲ့ပြထားပြီးဝင်းလိုက်မှာပဲညမဝင်းနိုင် ခင်ဗျာ အစီရှည်ပြောတာဟုတ်ပါလား ဟုတ်ပါတယ်ခင်ဗျာ ဟုတ်ရင်သေးတာလို့က
ဒီကပြောရုံရှိသေးတယ် तू ကသေတန်နဲ့ ကြာစကြီးပါကြာ ဆရာကြီးမင်းတရားစီကြီးကြားဒီမှုကကြားထားလို့မရှိဘူးနာမည်စီရင်ချက်ချမှာဖြစ်မယ်ဒီနေ့ရုံးတော်မှာရောက်ရှိနေတဲ့ဘေးခန်းမောင်ဝင်းနိုင်ဟာဆွဲဆိုထားတဲ့ပုံမှန်များဖြစ်တဲ့လူသားမှုပုံမှန်302အများမှုပုံမှန်395လက်နက်မှုပုံမှန်19